မင်္ဂလာပါရှင်ဆရာမြတန်တင်းဤတောင်တမန်ရွှေအင်းကလေးညင်းစော်တော့ဆိုသည့်စာအုပ်ကလေးမှအပိုင်းနှစ်ကိုဆက်လက်ဖတ်ပြပေးချင်ပါတယ်ရှင်အခန်းနှစ်ညနေနာရေညိုတန်းနဲ့မန်းတောင်ရှိခိုးရေရွေးမနေပါနဲ့ကိုကိုရေအသက်ကလေးရေရှည်စီလို့ရင်ဖြစ်ချမ်းအေးပူအား၍ဖုန်ချူချင်းကြိုက်ဒီမှလွဲလီမန္တလေးကိုကျွန်တော်သဘောကျပါသည်အချောင်းကိုမူရှာမရပါမတိစိတ်ထဲတွင်ကိန်းအောင်နေသည့်ဇာတိမန်ချစ်စိတ်ကြောင့်လားမန္တလေး၏ကိုပိုင်မူဖြစ်သောဖော်ရည်ပြူငါမှုကြောင့်လားအနောက်တိုင်းရင်ကျေးမှုနွန်ကြီးထဲတွင်ထီတဲပွင့်နေသောမြမအမှုပညာကြာပွင့်ကြီးတပွင့်ဖြစ်နေရလားသို့မဟုတ်စွပြန့်ပွဲကောင်းသောပတ်ဝန်းကျင်ကြောင့်လားဆိုသည်ကိုကျွန်တော်မသိပါမြို့ဟောင်းနှင့်မြို့တစ်သည်အမြဲတမ်းပရိပခရှိတတ်ပါသည်မြို့ဟောင်းသည်သူယဉ်ကျေးမှုသူဇာတိမံသူအစဉ်အလာကိုထိမ့်သိမ့်တတ်ပါသည်သူဥကုန်ကလေးတဲ့တွင်သူပျော်ပိုက်ပါသည်မြို့တစ်ဤကော့စမိုပိုလီတန်စာဆင်မှုကိုအထင်သေးချင်ပါသည်ပဝတီတို့စုဝေးရာဖြစ်သောမြို့တစ်ဤဇာတိမဲမှုကိုမင်းငော့ချင်ပါသည်မြို့တစ်ဤပြန်ကြားစိတ်တတ်တို့နှင့်ခြားနာစွာဇာတိဇွဲကြီးတတ်ပါသည်တခါတည်းရန်တွင်မြို့ဟောင်းဤဇာတိဆွဲသည်ကျင်းမြောင်းလွန်သွားကခင်နောက်ကြကြံသည်ကျင်းမြောင်းသောဒေသဆွဲစိတ်တက်ကိုစောင့်သွားတတ်သည့်အခါများပင်ရှိတတ်ပါသည်ဆိုပြီးရဲ့ယူနီယံသို့ကျွန်တော်ရောက်သွားသည့်အခါတွင်မြို့ဟောင်းလီနင်ဂရက်နှင့်မြို့တစ်ဖြစ်သောမော်စကိုတို့သည်လည်းထိုနည်းနှင့်ပင်ဖြစ်နေသည်ကိုတွေ့ရပါသည်တရုတ်ပြည်ကမြို့ဟောင်းပီကင်းနှင့်မြို့တစ်ရှန်ဟဲတို့သည်လည်းထိုနည်း၎င်းပင်ဖြစ်ကြပါသည်ဂျပန်ပြည်ကမြို့ဟောင်းကျိုတိုနှင့်မြို့တစ်တိုကျိုတို့သည်လည်းထိုနည်းအတိုင်းပင်ဖြစ်ပါသည်ထိုခြားနာချက်သည်တော်တော်နှင့်ပြောင်းနိုင်မည်မဟုတ်ပါကျွန်တော်သည်ဒေသဆွဲနေသူဟုကုကုကုယူဆသူဖြစ်ပါသည်ထို့တိုင်အောင်ကျွန်တော်မသိစိတ်ထဲတွင်ဒေသဆွဲသည်ရှိမြဲရှိနေပါသည်တွင်ဦးပေါ့၍မြူတွေဝဲလျင်တမာရွက်တို့ကျွေလျင်အင်ဂျင်တွေဖူးချိန်ရောက်လျင်ဇာတိကိုအလိုလိုလွမ်းတက်ပါသည်ကိုဇာတိကိုမြည်သူမှမမိတ်နိုင်ကြပါကို့မွေးဖွားလာရာဒေသသည်ကိုလူမမယ်ကဘဝပဝင်ချင်းဖြစ်ရာထိုဘဝကိုမြည်သူမှမပြောက်ရရနိုင်မည်မဟုတ်ပါအိမ်လွမ်းစိတ်သည်မတိစိတ်ထဲတွင်ကိန်းဝတ်နေတတ်ပါသည်စောချီသည်သူဇာတိဖြစ်သည့်မြဝကျွန်းပေါ်ကိုမမိပါသူကပြများတွင်ပါသည့်ကျူယိုပစင်းပြန်တဏိတန်လရာပြင်ဘုံမဒီရေဗေဒာပွင့်စသည့်နမိတ်ပုံများရှုပကအဖွဲများရှုခင်းများသည်ဇောကြီးဤမတိစိတ်ထဲတွင်ကိန်ဝတ်နေသောအိမ်လွမ်းစိတ်ကိုဖော်ပြနေကြပါသည်မင်းသူဝင်ဤကပြားများတွင်တပြေတိမဲ့လဲဆောင်တဲခရာချုံကြဖြူပွင့်အုံးလက်နွားခရေဘူးကောက်တလင်းဇလက်ချုံစာတိနမိတ်ပုံများရှုပကအဖွဲများရှုခင်းများကိုတွေ့ရပါသည်ထိုအရာများသည်မင်းသူဝင်ဤမတိစိတ်တွင်ကိန်းအောင်နေသောအိမ်လွမ်းစိတ်ကိုဖော်ပြနေကြပါသည်ကိုဤကူရာကိစ္စကိုအဖွဲနေ၍ဖွဲသမျှသောကိုဤကူရာကိစ္စတို့မှလည်းနိုင်ငံရေးနှင့်ဆက်နွယ်ဖွဲ့ဆိုတတ်သည့်တခင်ကိုရောမဤကြပြများတဲ့တွင်ပင်တခါတည်းရန်တွင်သူမတိစိတ်ထဲတွင်ကိန်းအောင်နေသည့်အိမ်လွမ်းစိတ်ကိုကျွန်တော်တို့ရိုတိုရိုက်တိတ်မြင်လိုက်ရတတ်ပါသည်ဆရာကြီးသည်ရွှေတောင်အနီးကဝါလဲရွာတွင်မွေးတော်လဲလူမန်းတီတီနှင့်အညာတို့ရောက်လာကအညာပတ်ဝန်းကျင်တွင်ကြီးပြင်းလူလာမြောက်ခဲ့ရပါသည်ဆရာကြီးဤစိတ်ထဲတွင်အညာသည်သူအိမ်သူရာသူစာတီဟုမှတ်ထင်ဟန်တူပါသည်ထို့ကြောင့်သူကပြားထဲတွင်ရှားခရိုးပြောင်းဘူးတဲ့စကိုင်းချောင်းဆန်ယိုခရောင်တော်ဖယုံကင်းတကောက်ဖာစာတီနမိတ်ပုံများယူပကအဖွဲများရှုခင်းများကိုတွေ့ရတတ်ပါသည်စာတီစိတ်သို့မဟုတ်အိမ်လွမ်းစိတ်သည်လူတိုင်းဤရှင်ထဲတွင်ကိန်းအောင်နေကြသည်သာဖြစ်ပါသည်တို့ရာတွင်မြို့ချစ်စိတ်ပြင်းထန်လွန်ကဲလာလျှင်
ရှော့ပင်ဝါတာတို့ကူပြောင်းသွားတဲ့သို့ဇာတိစိတ်လွန်ကဲလာရင်ကျင်းမြောင်းသောဒေသဆွဲစိတ်တဲ့သို့ရှော့ကျသွားတတ်ပါသည်ကျွန်တော်သည်မန္တလေးတွင်မွေး၍မန္တလေးတွင်ကြီးပြင်းလာသူတယောက်မဟုတ်သည့်တိုင်မန္တလေးကိုသဘောကျပါသည်အရှိဘတ်တွင်မိုင်းပြသောရှမ်းယိုမတောင်တန်းကြီးအနောက်ဘတ်တွင်ဝိုက်ခွေစီစင်းနေသည့်ဧရာဝတီမြစ်ကြီးနှင့်တကွစေရီပထိုးတို့ဖွေဖွေဖြူလျက်ရှိသောစကိုင်းတောင်ယိုမြောက်ဘက်တွင်မန္တလေးတောင်နှင့်ရန်ကင်းတောင်စသည့်ဆွပြက်ပွင့်ပတ်ဝန်းကျင်ကြောင့်လည်းဖြစ်ကောင်းဖြစ်ပါလိမ့်မည်မြို့ယိုကျုံမြောင်ပြသက်စသည့်အတိတ်ကခန္ဓာမှုကိုလွမ်းဆွတ်နေသောကြောင့်ဖြစ်ခြင်းဖြစ်ပါလိမ့်မည်မြမရှင်ချေမှုအမွေနှစ်တို့ဆက်လက်ရှင်တန်ဆဲရှိရာမြမစာတိသဘောကြောင့်ဖြစ်ခြင်းလည်းဖြစ်ပါလိမ့်မည်မန္တလေး၏ကိုပိုင်မှုဖြစ်သောဖော်ရည်ပြူငါမှုကြောင့်လည်းဖြစ်ခြင်းဖြစ်ပါလိမ့်မည်ကျွန်တော်တို့တာလင်မဟုတ်နိုင်ငံခြားသားများသည်လည်းမန္တလေးကိုဆွဲလန်းကြသည့်သားဖြစ်ပါသည်ရူရာကပ်ပလင်းသည်မန္တလေးသို့တွားရလမ်းကိုကြပြဖွဲ့ခဲ့ပါသည်ဂျွန်မာစတာသည်မန္တလေးကိုဖြတ်တန်းရလမ်းကိုဝိထုရေးခဲ့ပါသည်တင်နီစင်ဂျက်စီသည်ယွန်းခင်ခင်တွင်မန္တလေးကိုလွမ်းစရာဖွဲ့ထားပါသည်စစ်ပီးစတွင်အမည်မသိအင်္ဂလိပ်သချင်းဆရာတဦး၏မန္တလေးမြို့ဤနှင်းစီဝါဆိုသည့်တခြင်းကိုကျွန်တော်တို့ဆိုခဲ့ကြပူပါသည်ကျွန်တော်ငငယ်ကအိမ်တွင်ဆရာချုပ်ရေးသည့်မန္တလေးတောင်မူရင်းပကြီကားကြီးကိုတဆင့်ပြန်ရိုက်ထားသည့်ကော်ပီပကြီကားတစ်ချက်ရှိရာကျွန်တော်သည်ထိုပုံထဲမှမန္တလေးတောင်ဆောင်းတန်းများတောင်ချေရင်းမှသူတမဇရက်ကြီးများဇရက်ကြီးနားတွင်စခန်းချနေကြသည့်ဖျားဘူးတို့ဤလဲဝိုင်းကြီးများကိုကြည့်၍မန္တလေးကိုဘာမတိညာမတိဖြင့်လွမ်းခဲ့ပူပါသည်ရန်ကုန်မြို့ဤရှုခင်းပကြီကားများကိုငယ်စဉ်ကတွေ့ဘူးခဲ့တော်လဲတန်းတလွမ်းဆွတ်သောစိတ်မပေါ်ဘူးပါမြန်မာတေးသချင်းကပြလောကတွင်မြို့ပွဲများအများအပြားရှိကြရာဘယ်မြို့ပွဲမှမန္တလေးပွဲလောက်များသည်မထင်ပါပကံပင်ရညောင်ရင်အင်းဝတောင်ကူကုန်းပေါင်စကိုင်းအမေရပူရာစသည်ဖြင့်မြန်မာရာဇဝင်တွင်ထင်ရှားသည့်မင်းနေပြည်တော်များရှိခဲ့သည့်တိုင်ထိုမျိုးပွဲများသည့်မန္တလေးမြို့ပွဲလောက်များမည်မထင်ပါမန္တလေးမြို့ပွဲများသည့်ရာပေါင်းများစွာရှိလိမ့်မည်ထင်ပါသည်ရှေးခေတ်ကတည်းကရှိခဲ့၍ယခုထက်တိုင်လဲမန္တလေးကိုဖွဲ့ကျဆဲပင်ဖြစ်ပါသည်မန္တလေးခေတ်စာဆိုမှန်သမျှမန္တလေးမြို့အကြောင်းကိုမဖွဲ့သည့်စာဆိုဟူ၍တော်တော်ရှားလိမ့်မည်ထင်ပါသည်မူကြီးမတ်ကြီးစာဆိုကလည်းမန္တလေးမြို့ကိုဖွဲ့ပါသည်ရဟန်းစာဆိုကလည်းမန္တလေးအကြောင်းကိုဖွဲ့ပါသည်မင်းမူရန်စာဆိုကလည်းမန္တလေးအကြောင်းကိုဖွဲ့ပါသည်ဇက်စာဆိုကလည်းမန္တလေးအကြောင်းကိုဖွဲ့ပါသည်အမျိုးသမီးစာဆိုကလည်းမန္တလေးအကြောင်းကိုဖွဲ့ပါသည်မန္တလေးကြပြီးကိုလိုနီခေတ်ရောက်သည့်အခါတွင်လည်းဦးဖုံးမိုးဆရာညံဆရာခိုင်ဦးတက်ခိုးဦးမန်းညွန့်ဦးတာတင်ဦးချစ်ဖွဲအစနန်းတော်ရှိဆရာတင်ဆရာညာညမငိဥပသိန်းကိုဘိုခင်တို့အစုံစာဆိုအလုံးတို့သည်မန္တလေးအကြောင်းကိုဖွဲ့ခဲ့ကြဖွဲ့နေကြစေပင်ဖြစ်ပါသည်မန္တလေးပွဲများသည်ပကံပွဲထက်လည်းများပါသည်တောင်ကူပွဲထက်လည်းများပါသည်ရွှေဘိုပွဲထက်လည်းများပါသည်အင်းဝပင်ရစကိုင်းစသည့်မြို့ပွဲများထက်လည်းများပါသည်ကိုလိုနီခေတ်တွင်မူမန္တလေးပွဲကိုမန္တလေးသားများတာမကတရက်တကြီးမှစာဆိုကပွင့်ဖွဲ့လိုက်ပါသေးသည်မန္တလေးခေစာဆိုများသည်အဘယ်ကြောင့်မန္တလေးမြို့ဘွဲကိုထိုမြရှေးဖွဲ့ကြသည်နည်းဟုကျွန်တော်စဉ်းစားကြည့်သည့်အခါတွင်ဖြစ်နိုင်ပွဲရှိသောအကြောင်းသုံးချက်ကိုတွားတွေ့ပါသည်ပထမအကြောင်းမှာမန္တလေးတဝိုက်ရှိစွပြန့်ဘွဲကောင်းသောပတ်ဝန်းကျင်ကိုမြင်ရသည့်အခါတွင်စာဆို၏ညံသည်နိုးလာဟန်တူပါသည်အရှိဘတ်တွင်ရှိသည့်ရှမ်းတောင်တန်းပြကြီးနှင့်အောင်ပင်လယ်ကန်ကြီးသည်ဘယ်အချိန်ကြီးကြီးမယိုးနိုင်သောရှုကင်းဖြစ်ပါသည်။မြောက်ဖက်တဝိုက်စီမှရန်ကင်းတောင်၊တခင်မတောင်၊မန္တလေးတောင်နှင့်ရတနာနဒီမြစ်တို့သည်၎င်းအနောက်ဖက်မှမင်းဝင်တောင်တန်း၊ပြိုင်းတောင်အသွေးထုံးတောင်ဖွေသည့်စကိုင်းတောင်ယိုနှင့်ဧရာဝတီမြစ်ကြီးသည်၎င်း၊တောင်ဘက်မှရတနာပူရမြို့ဟောင်း၊တောင်တမန်အင်းတက်သေးအင်းနှင့်ဒုထဝရီမြစ်တို့သည်၎င်းထိုရှုခင်းအလုံးတို့သည်စဆူညံကိုနှိုးပေးနိုင်သည့်အလားတို့သူနီးနှင့်သူရှိကြပါသည်ထိုပဝင်ချင်းအလားတို့ကြောင့်စဆူတို့ညံခွန်မြူကထိုမြဖွဲ့ကြလေသလိုဟုကျွန်တော်တွေးမိပါသည်ဒုတိယအကြောင်းမှာ
မင်းတို့မင်းဤဝါရဖြန့်ချီရန်တရားကြောင့်မန္တလေးမြို့အကြောင်းကိုထိုမြဖွဲ့ကြသလိုဟုစဉ်းစားเสียရဖြစ်ပါသည်အုတ်ကြည်ကျော်အေးမန္တလေးဟူသောစာနှင့်အညီ1221ခုနှစ်တွင်မင်းတို့မင်းသည်ယတနာပူရမြို့တော်မှပြောင်းရွှေ့ကာမန္တလေးမြို့တော်နှင့်နန်းတော်ကိုတည်ဆောက်ခဲ့ပါသည်မြို့မတည်မီပင်မင်းတို့မင်းသည်ယဟန်မူမနစ်ပညာရှိများ၏ဆန္ဒခံယူပွဲများပြုလုပ်ခဲ့ပါသည်မြို့တတီရီနှင့်ပတ်သက်၍ယဟန်မူမနစ်ပညာရှိများတွင်အစု၃စုကွဲပြားသွားသည်ကိုတွေ့နိုင်ပါသည်တစုမှာဓာတ်တိုက်ပြရိတ်နမိတ်တပေါင်းကိန်းခဲများအရာသာသနာတက္ကရိ2400တွင်မန္တလေးရဲ၌ပြည်ကြီးဖြစ်လက်တန်းဆိုသည့်စကားရှိသည့်အတွက်မြို့တော်ကိုပြောင်းရွှေ့တင်သည်ဟုဆန္ဒပေးကြသည်ရှင်တို့အထဲတွင်သာသနာပြုဆရာတော်ဖရာပသိမ်ဆရာတော်ဂရုဆရာတော်တစ်စိမ်ဆရာတော်ဂွေးကျိုဆရာတော်ထီလင်မင်းသားစသည့်ပုဂ္ဂိုလ်တို့ပါဝင်ကြသည်ဒုတိယအစုမှာကြားနေကြသည်ကိန်ခန်းအယမန္တလေးမြို့ကိုတည်ထောင်မည်ဖြစ်ကြောင်းလျှောက်ထားသည့်အခါတွင်မိမိသည်တိုက်တက်သမိုင်းစာဟောင်းစာရန်ကိန်ခန်းယတနာလောကီမှုတို့၌မလိလာဘူးပါဟုမယုံမလွန်ဆိုကပြောင်းသင်မပြောင်းသင်ကိုထင်မြင်ချက်မပေးဘဲနေသည်ထို့အထဲတွင်အိမ်ရှိဝင်ဆရာတော်စသည့်ပုဂ္ဂိုလ်များပါဝင်ကြသည်နောက်တစုမှာမြို့ပြောင်းရေးကိုကန့်ကွက်သည့်အစုဖြစ်သည်သူတို့ကတိုက်စာများတွင်သာသနာတော်2500 2550စသည်ဖြင့်မညီမညွတ်အတွေ့အချက်ရှိသောကြောင့်သာသနာ2400တွင်မန္တလေးရဲ၌ပြည်ကြီးဖြစ်လက်တန်းဆိုသောစကားကိုအမှန်မယူအပ်ယခုဆန်နေသည့်အမရပူရသည်မန္တလေးဆက်ရိပ်ဖြစ်၍ဆရာတော်တို့တွင်းစာကြောက်စာမော်ကွန်များတွင်မန္တလေးဖြစ်ကြောင်းပါရှိသည့်အတိုင်းအမရပူရမြို့တည်ပင်မန္တလေးဖြစ်၍မပြောင်းရွှေ့လင်းလဲတင့်မြတ်တည်သာဖြစ်သည်အမရပူရမြို့ကုံတည်ပြိုတည်ဆိုသည့်စကားမှာထာဝရဇင်ကမကိန်းတက်ဆိုသည့်အရာသည်အရရဲ့မြို့တည်ခုနှစ်များကိုပြန်၍တက်ချက်ကြည့်ရှုရာအမှန်အကန်မရှိသောကြောင့်မယူအပ်ဟုကြည်ဝင်စီမီကုံရွာစားကထွက်ဆိုသည်ဖုံးကန်ရှိသောသူများဆန်နေရအရက်သည်ကောင်းမြတ်သည်ဟုဆိုရ၌ပြည်သူတရဝအပေါင်းချမ်းသာစီးပွားသည်သာပရဏဖြစ်သည်ကိန်ခန်တက်ပန့်ဆိုသည့်အရာသည်အမှန်အကန်မဟုတ်မယူသင့်အမရပူရာမြို့တော်မှာငလင်ကြီးလှုပ်ရာဖျားပထိုးပြုတ်ပြဲ၍မြေမတန်မပြန့်ရှိသည်မှာမတန်သည့်မြေကိုတထောင်တထွာတူးယူ၍ပြည့်ရမည်မိုးရွာလင်းမြို့လေးတောင်ဖရာကရေစီးကြသည်ဆိုသည်မှာ၎င်းစီးကြသည့်ရေကိုလွှဲပြည့်ုံသာရှိသည်ဤအမရပူရာမြေကိုယူ၍ပြည့်ရမည်ရေကိုလွှဲပြည့်ရမည်ဆိုသည်မှာအဟောင်းကိုထေးဖွာရသည်ဖြစ်သည်မန္တလေးအရက်တွင်တည်ရသည်မှာအသည့်လောက်ရခြင်းဖြစ်သည်အဟောင်းမြေကိုတည်ယူရသော၅ရက်နှင့်ပြီးမီအသည့်ကိုတည်ရသော၅လကြာမီဟုခေမကန်ဆရာတော်ကမိန့်ဆိုသည်အမေရာပူရာမြို့တော်မှာမန္တလေးပင်ဖြစ်ကြောင်းရှေးဆရာတို့ဆိုသောစာဟောင်းရှိသည့်ဖြစ်၍သာသနာတော်2400ရောက်လျင်မန္တလေးပြည်ကြီးဖြစ်မည်ဆိုသောစကားသည်မန္တလေးတို့ပြောင်းရန်မရှိအမေရာပူရာပင်လည်းမန္တလေးဖြစ်ကြောင်းနှင့်ညောင်ကန်ဆရာတော်ဦးလူကြီးကမိန့်ဆိုသည်မန္တလေးကိုတည်ရခြင်းမှာအမေရာပူရာမြို့ကိုပြောင်းရွှေ့တည်ရခြင်းဖြစ်သည်အဘယ်ကြောင့်အမေရာပူရာကိုပြစ်ထားခဲ့ရသနည်းအမေရာပူရာမြို့ကျင်းလွန်ရီလောဘေးအနေရရှိရီလောလုံခြုံမှုနေရာမကောင်းရီလောကျမကြီးနှင့်မညီညွတ်ရီလောအထက်ပါအကြောင်းတို့နှင့်ပတ်သက်၍ဘာမှပြောစရာမရှိချေကလဲဖြူတို့နှင့်နှစ်ကြိမ်တိုင်စစ်မက်ဖြစ်ပွားရ၍နိုင်ငံ내ဆုံရှုံပြီးနေချင်းသွားခဲ့ရသည်နိုင်ငံတော်တည်တဲ့နိုင်ရန်နိုင်ငံ၏အင်အားကိုသာတိုးပွားအောင်ပြုလုပ်သင့်သည်မလိုအပ်ဘဲနှင့်မြို့တည်တည်သည်မှာကိစ္စရှုပ်အလုပ်များသည်ဟုဘုံကျော်ဆရာတော်ကအတိအလင်းကန့်ကွက်ခဲ့လေသည်ဘုံကျော်ဆရာတော်သည်မန္တလေးတည်တည်ကိုအတိအလင်းကန့်ကွက်ခဲ့ရုံမကမန္တလေးတွင်ဆောက်လုပ်သည့်အကြောင်းများတွင်လာရောက်သတင်းသုံးရန်ပင်လျှောက်သည့်အခါတွင်လိုက်တော်မူခြင်းမပြုဘဲနင်တို့မန္တလေးကိုငါမလိုက်လူဆိုရာသူများအကဲရဲ့မခံရအောင်နေရမည်ဖြစ်သည်နင်တို့မြို့မှာဖျားကပင်လက်ညှိုးထိုးခံရသောမြို့ဖြစ်သည်ဟုဆိုခဲ့ကြောင်းဖြင့်တမိုင်းဆရာကြီးရွှေပြည်ဥပတင်ကရေခဲ့သည်မန္တလေးမြို့ကိုဘေးရင်ကိန်ခန်းအရမတဲတင်ချောင်းဖြင့်ကန့်ကွက်ခဲ့သောပရောဟိတ်ရှာမပုံနာကြီးကိုလည်းမင်းတုံမင်းသည်ဗမော်တို့ပို့ခဲ့လေသည်မင်းတုံမင်းကဆန္ဒယူသည့်အခါတွင်
ယဟန်မူမဲ့ပညာရှိများအကြားတွင်အမြင်သုံးခုပေါ်ပေါက်လာခဲ့သည်ထိုအမြင်သုံးခုထဲတွင်ခေအမီဆုံးမှာဘုံကျော်ဆရာတော်၏အမြင်ဖြစ်ပါသည်ထို့ဖြင့်ဆန္နာမူခိဘလူမကတမျက်ကိုဖြတ်၍လှူသည့်အခါတွင်ဤနေရာ၌မန္တလေးဟုသောအမည်ဖြင့်ပြည်ကြီးပေါ်လက်တန်းဟုဖျားပြားရိတ်ပေးရာအရက်သည်အမေရာပူရာမြို့နေရာလောယခုမန္တလေးအရက်လောဟု၍သဘောထား꿰ခဲ့ချသည်လက်တွေ့တွင်လည်းမန္တလေးကိုတီတင့်မတီတင့်နှင့်ပတ်သက်၍အမြင်ကွဲခဲ့ကြသည်အမြင်အသီးသီးကိုကိုစားပြုနေသည့်ဆရာတော်ကြီးများမူးမတ်များပညာရှိများသည်ဩဇာရှိသည့်ပုဂ္ဂိုလ်လေးကြီးဖြစ်ကြသည်ဤတွင်မန္တလေးမြို့သစ်တီရေးမတီရေးနှင့်ပတ်သက်၍ပြည်သူလူထုများထဲတွင်လည်းသဘောထား꿰လဲမှုများပေါ်ပေါက်လာနိုင်သည်ထိုအခါမြို့တွင်ပြည်သူလူထုများအကြားတွင်ဝါရာဖြန့်ချီဖို့လိုလားလေပြီဝါရာဖြန့်ချီရေးတွင်အမှုပညာတေတို့သည်ရှေ့ဆုံးဓမ္မပါရမည်ဖြစ်သည်ထို့ကြောင့်မန္တလေးဘွဲ့တေတချင်းရတုကပြများဤများများပြားရခြင်းမှာမင်းတုံမီဤဝါရာဖြန့်ချီရေးရန်တရားလဲပတ်မှုကြောင့်လောဟုလဲစဉ်းစားစရာဖြစ်ပါသည်တတရအကြောင်းမှာထိုအချိန်သည်အင်္ဂလိပ်မြမစစ်ပွဲနှစ်ကြိမ်ဖြစ်ပြီးနောက်နေပယ်ဆုံးရှုံးထားရသည့်အချိန်ဖြစ်သည်ထိုအချိန်မျိုးတွင်သတိမှန်စိတ်တတ်တို့ထက်တန်အောင်လှုံ့ဆော်ကြရမည်သာဖြစ်ပါသည်စာဆိုတို့ကလည်းသတိမှန်ကိုတွေးကြရမည်အချိန်ဖြစ်ပါသည်ပြည်သူလူထုကလည်းကိုထီးကိုနန်းကိုအမျိုးကိုတိုင်းမျိုးကိုကာကွယ်ရမည်အချိန်ဖြစ်ပါသည်ဤတွင်မြမာတို့၏မြို့တော်ဖြစ်ရာမန္တလေးစိတ်တတ်ကိုတွင်ပေးခြင်းသည်မြမသတိမှန်စိတ်တတ်ကိုတွင်ပေးခြင်းနှင့်အတူတူပင်ဖြစ်သည်ဟုဆိုနိုင်ပါသည်တနည်းပြောရလျှင်ထိုအချိန်ကမြမဇာတိမန်စိတ်တက်ကိုမြင့်တင်ခြင်းသည်မန္တလေးစိတ်တက်ကိုမြင့်တင်ပေးခြင်းနှင့်အတူတူပင်ဖြစ်ပါသည်မန္တလေးကိုဖွဲ့သည့်မျိုးပွဲများသည်အခြားသောမျိုးပွဲများထက်အရေးအတွက်များပြားရခြင်းမှာထိုအကြောင်းများအနက်တစ်ခုခုကြောင့်တော်၎င်းအလုံးကြောင့်တော်၎င်းဖြစ်လိမ့်မည်လို့ဟုကျွန်တော်စဉ်းစားမိပါသည်ရေရွေးမနေပါနဲ့ကိုကိုရေတကယ်လေရှိစီလို့ရင်ဖြစ်မြနန္ဒာမြနန္ဒာရေညို့တန်းနေမန္တန်ရေဘူးတွေ့ကြပါရှိကစာဒီတိုင်းလေရဲ့ရှိသေးလို့ညာနန္ဒာရင်ညူတန်နေမန်တောင်းရေမန်တောင်းရေခုဘောဘောတင်းနေတဲ့တကူကြည့်သည့်မန္တလာဝေပြီပကူကျော်ရှင်နဲ့အမြုံသမီးညာထံရပြီဟုဆိုပေါ်မထင်းနဲ့တကူကြည့်သည့်မင်္ဂလာဝေပြီဘုကျော်ရှင်နဲ့အမြုံသမီးညာထံရပြီဟုဆိုဆိုရပါတကူဘုကူကလာမကျူဒီမူဒီမူဒီဝါမူဒီဘုဒီဝါဝါဆူဆူစံနယ်နလို့ရွှေမြနန္ဒာတန်မေမန္တလေးကထူတော်ပြီသာချူThank you.
အခန့်သုံးရွှန်းခင်ခင်တို့ခေတ်ကမန္တလေးဆိုသည့်အကြောင်းအရာများကိုတော့အမောင်နာကျောင်းသားကဆက်လက်ဖျက်ပြေးသွားမှာဖြစ်ပါရဲ့ရှင်။နားဆင်ခံစားပေးကြပါအောင်ရှင်။ရွှန်းခင်ခင်တို့ခေတ်ကမန္တလေးဤဆောင်ပါးကိုရင်းနေစဉ်တော်တွင်၌ကျွန်တော်သည်အင်္ဂလိပ်စာရေးဆရာမကြီးတင်နီစင်ဂျက်စီ၏ဒက်လက်ခါလီတီခေါ်ရွှန်းခင်ခင်ဝိထုကိုဖတ်မိလျက်သားဖြစ်နေသည်။ဖတ်ရင်းရွန်းခင်ခင်တို့ခေတ်ကမန္တလေးကိုကျွန်တော်မြင်အောင်နေသည်တင်းနီစင်ဂျက်စီသည်ရွန်းခင်ခင်ဝိထုတွင်မန္တလေးကိုလွမ်းစရာကောင်းအောင်ဖွဲထား၏ဝိထုတွေကဇက်လိုက်မင်းသမီးဖြစ်သူဖန်နီခေါ်ရွန်းခင်ခင်တယောက်မန္တလေးသို့ရောက်လာသည့်အခါတွင်တငယ်ချင်းဖြစ်သူအက်ခါတာကမန္တလေးတောင်ပေါ်သို့ခေါ်သွား၍မန္တလေးမြို့ကြီးရှုခင်းကိုပြသည်မြို့ရိုးနှုတ်ခမ်းများတွင်အနာကုတ်ထားသောငွေရောင်မြို့ရိုးမှနှင်းစီရောင်တစ်ပင်တို့မှမြစင်းရောင်နန်းပြတ်သက်များမှရွှေရောင်နန်းဆောင်များမှပြသက်ပြရာရောင်ဇေဒီများမှဖြူရောင်တို့ဖြင့်ယတနာဘုံနေပြည်တော်ကြီးကိုဆေးစုံချဲသည်ထို့နောက်ဘုံခုနှစ်ဆင့်ပြသက်အတူမရှိကျောင်းတော်ကြီးဇကိုင်းတောင်ရုံနှင့်အေအာရီမြစ်တို့ကိုမြင်ရသည်အေခါတာကကြည်စမ်းမောင်ဖဲနီရဲ့ဘယ်လောက်လှတယ်လဲမိစ္ဆာနတ်ဆိုးကအဘဖရာသခင်ကိုတောင်ထိတ်ခေါ်သွားပြီး
လောကတခွဲမှာရှိတဲ့ဘုံဗိမာန်တွေကိုပြတယ်ဆိုတာဒီလိုနေမှာပဲနော်ဟုပြောသည်။ထိုစကားများဖြင့်စာရေးဆရာမကြီးတင်းနီချက်စီသည်မန္တလေး၏အလှကိုအနှစ်ချုပ်၍ဖော်ပြလိုက်လေသည်။သူစာကိုဖတ်ရသည့်ခါတွင်ဝေစီယန္တာနန်းဘုံမြမန်းလေးဇေယခုံဆိုသောပြင်စီမင်းသား၏မန္တလေးဘွဲ့ရိုရီယာကိုလွန်ခဲ့သည်ဟုဆိုစရာမရှိတော့ပါ။ကျွန်တော်သည်တင်းနီချက်စီ၏ရွံခင်ခင်ကိုចောင်းသားဘဝတည်းကဖတ်ဖူးခဲ့၏။တို့ရတွင်ဝိထုဇာလံကိုတိယုံမြတာဖတ်ခြင်းဖြစ်ပါ၏။တမိုင်းအမြင်တမိုင်းအတွေ့ဖြင့်ဖတ်ခဲ့ခြင်းမဟုတ်ပါ။တလခါလေဒီခေါ်ယွန်းခင်ခင်ဝိထုသည်1926ခုနှစ်ကပထမအကြိမ်ပုံနှိပ်ထုတ်ဝေခဲ့ခြင်းဖြစ်၏။တင်းနီချက်စီသည်ထိုစဉ်ကဘယင်ကန်စာကုတ်ဗတ္တလာ၏ဧည့်သည်တော်အဖြစ်မြန်မာပြည်သို့ရောက်လာခဲ့ကဝိထုရေးရန်အချက်အလက်များကိုရှာဖွေခဲ့သည်။တရားလွှတ်တော်တွင်ဝိလုံလိုက်ခဲ့ပြီးမန္တလေးရှိနေအသင်းကိုစတင်တည်ထောင်ခဲ့သည့်ရောဝေဆွန်ဟိုးဆိုသူနှင့်တွေ့ကသူထံမှဝိထုဇာလံကိုရခဲ့သည်ပထမတွင်ဆွန်ဟိုးသည်ထိုဇာလံကိုသူကိုယ်တိုင်ဝိထုဖြစ်ရေးရန်စိတ်ကူးထားတော်လဲရေချိန်မရသဖြင့်ထိုဇာလံကိုတင်းနီချက်စီအားပေးလိုက်ခြင်းဖြစ်သည်ဟုဆိုသည်တင်းနီချက်စီသည်ဆွန်ဟိုးထံမှဇာလံကိုရပြီးနောက်ကလာဝန်သမီးမစ္စစ်ဟိုဆန်နာမနွတ်ပြင်သစ်ရက်ကန်းဆရာကြီးသမီးဒန်နီဂရီနှင့်စုဖျားလက်ဤအပြိုတော်တဦးဖြစ်ခဲ့သူကာလိုဂရီဒီတို့နှင့်တွေ့ဆုံမေးမြန်းသွားခဲ့သည်မြမနန်းတွင်တွင်အမှုထမ်းခဲ့ကြသောသူတို့သုံးဦးထံမှနန်းတွင်ရေးများကိုသိရှိသွားခဲ့သည်။တင်းနီချက်စီ၏ဝိထုထဲတွင်ကလာဝင်သမီးမစ္စစ်မနွတ်သည်ထိုခေတ်ကကလာဝင်သမီးစီလာအာရတွင်ဖြစ်လာ၏။ဒန်နီဂရီသည်ရက်ကန်းဆရာကြီးသမီးဂျူလီဖြစ်လာ၏။စူဖျားလက်၏အပြိုတော်ဖြစ်သည့်ကာလိုဂရီတီသည်ဝိထုထဲမှဆက်လိုက်ဖဲနီဖြစ်လာခဲ့သည်။ဝိထုထဲကဆက်လိုက်ဖဲနီသည်အဖအီတလီလူမျိုးအမေမြမအမျိုးသမီးတို့မှပေါက်ဖားသောအီတလီမြမကားပြားမလေးဖြစ်သည်ဖန်နီသည်ဘီလတ်သို့သွား၍ပညာသင်ပြီးနောက်မြမပြည်သို့ပြန်ရောက်လာကမင်းတုံးမင်းလက်ထက်တွင်စင်ဖြူမရှင်ဤနန်းတွင်ပြိုတော်ဖြစ်ခါးစားရသည်ထိုခါးစားနေစဉ်စင်ဖြူမရှင်ဤသမီးတော်စုဖျားလက်နှင့်ခင်မင်းရင်းနှီးလာခဲ့ကနောင်စုဖျားလက်မိဖျားဖြစ်လာသည့်ခါ၌လည်းလက်ဆွဲတော်လူယုံတော်တဦးဖြစ်လာခဲ့သည်ဖန်နီသည်စုဖျားလက်အနီးတွင်အပြိုတော်ဖြစ်ခါးစားနေစဉ်ပြင်သစ်ကုံတဲ့အထောက်တော်တဦးဖြစ်သူဖွန်ပိုင်းဆန်ဆိုသူပြင်သစ်ကုံတဲ့ဤမူရင်းမြီဖွန်ဝီလီယံနှင့်ချစ်ကြိုက်နေကြသည်ဖွန်ပိုင်းဆန်သည်မြန်မာနှင့်ပြင်သစ်တို့မီးရထားလန်းဖောက်လို့ရန်ကြောက်တွင်တူးရန်နှင့်ဘန်တိုင်များဖွင့်ရန်စီစဉ်နေသူသူနောက်တွင်ပြင်သစ်အစိုးရရှိနေပြီးပြင်သစ်အစိုးရသည်အင်ဒိုချိုင်းနာမှတဆင့်အထက်မြန်မာပြည်ကိုထိုးဖောက်ရန်စီစဉ်နေသည်မန္တလေးတွင်ရှိသည့်ပြင်သစ်ကောင်စစ်ဝင်သည်လည်းအထက်မြန်မာပြည်ကိုပြင်သစ်အင်ပါယာကြီးထဲသို့တွတ်သွင်းရန်စီမံကိန်းချလျက်ရှိသည်ထိုတော်တွင်ဘွန်ပိုင်းဆန်သည်ပါရီသို့ပြန်သွားကပြင်သစ်သူတယောက်နှင့်လက်ထပ်လာခဲ့သည်ဤတွင်ဘွန်ပိုင်းဆန်၏တိတ်တိတ်ပုံမရဖြစ်ခဲ့ရသောဖဲနီသည်ဘွန်ပိုင်းဆန်ကိုစိတ်နာသွားကသူကိုလက်စားချေရန်အမျိုးမျိုးကြံစီခဲ့သည်နောက်ဆုံး၌ဖဲနီသည်ကင်းဝင်မင်းကြီး၏ဘာသာပြန်စည်းရေးကလေးတဦးကိုကပ်ကပြင်သစ်နှင့်မြန်မာတို့လှုပ်ဝဲချုပ်ဆိုသောစာချုပ်မိတ်တူနှင့်ပြင်သစ်နိုင်ငံသားရေးဝင်ကြီးနှင့်မြမအစိုးရတို့အပြန်အလှန်ပေးပို့ဆက်သွယ်ကြသောလူဝဲစာမိတ်တူများကိုရအောင်ယူခဲ့ပြီးနောက်ထိုမိတ်တူများကိုဗြိတိရှ်သူလျိုအထောက်တော်တဦးဖြစ်သောအီတလီကောင်စစ်ဝန်ဆန်ထရီနိုဆိုသူလက်ထက်သို့အပ်လိုက်သည်ဆန်ထရီနိုသည်ထိုစာမိတ်တူများကိုအောက်မြမပြည်ရှိအင်္ဂလိပ်တို့ထံပို့လိုက်ရာတွင်အင်္ဂလိပ်တို့ကပြင်သစ်တို့ထိုးဖောက်ဝင်ရောက်ခြင်းမပြုမီအထက်မြမပြည်ကိုတိုက်ခိုက်သိမ်းပိုက်ခဲ့ကြသည်ဤသို့ဖြင့်မြမပြည်နှင့်တကွမြမပြည်သည်အင်္ဂလိပ်တို့၏လက်သို့ကြာရောက်ခဲ့ရသည်မန္တလေးကိုအင်္ဂလိပ်တို့သိမ်းပိုက်ပြီးနောက်ဖန်နီသည်အိမ်တော်သစ်ထူကဘီလတ်သို့ပြန်သွားပြီးနောက်ရှေးဟောင်းပစ္စည်းရောင်းသည့်ဆိုင်ကလေးတစ်ဆိုင်ကိုဖွင့်နေသည်အရှင်နှစ်ပါးတို့မှလည်းယရနာဂီရီသို့ပို့ခြင်းခံခဲ့ကြရသည်ညမကြာမီဖန်နီထံသို့စာတစ်စောင်ရောက်လာ၍ဖတ်ကြည့်လိုက်သည့်အခါရန်ကုန်သို့ပြန်ရောက်နေသောစုဖျားလက်ထံမှစာဖြစ်နေသည်ကိုတွေ့ရသည်ညမအကားပြအမျိုးသမီးတစ်ဦးဖြစ်သည့်ဖန်နီသည်ဘီလတ်တွင်နေထိုင်ရသည့်တိုင်ပျော့ပိုက်ခြင်းမရှိမန္တလေးကိုသာလွမ်းနေသည်နောက်ဆုံးတွင်ဖန်နီသည်စုဖျားလက်ရှိရာရန်ကုန်သို့ပြန်လာခြင်းဖြင့်ဝိထုကိုအဆုံးသတ်ထားသည်စာရေးဆရာမတင်းနီစင်ချက်စီသည်ဝိထုဇာလံကိုစွန်ဟိုးထံမှရတော်လဲရွှေနန်းတွင်ဖြစ်ပျက်များနှင့်ထိုစဉ်ကနန်းတွင်ရေတို့ကိုမူစုဖျားလက်ထံတွင်အပြိုတော်ဖြစ်အမှုထမ်းခဲ့ကြသောမစ္စစ်မနွေဒင်နီဂရီနှင့်ကာလိုဂရီတီတို့မှမေးမြန်းရခဲ့ခြင်းဖြစ်သည်တင်းနီချက်စီ၏ယွန်းခင်ခင်ကိုယခုတစ်ခေါက်ပြန်ဖတ်ရသည့်ခါတွင်ကကျွန်တော်သည်ဝိထုဇာလံကိုလည်းသတိထားမိသည်တမိုင်းတွင်တမိုင်းမြင်ကိုလည်းသတိပြုဖတ်မိသည်သူဝိထုထဲတွင်
ကပြားကိုလည်းတွေ့ရသည်တမိုင်းကိုလည်းတွေ့ရသည်ဇလန်းကိုလည်းတွေ့နိုင်သည်လူတဘာဝအဖွဲများလည်းတွေ့နိုင်သည်မန္တလေး၏အလှမန္တလေး၏ပတ်ဝန်းကျင်မန္တလေးနန်းတော်ကြီး၏အလှတို့ကိုဖွဲ့ရတွင်သူဝိထုသည်ကပြားတပုတ်လိုလှနေသည်ထို့ကြောင့်သူဝိထုထဲတွင်ကပြားကိုတွေ့နိုင်သည်ဟုပြောရခြင်းဖြစ်၏ဖန်နီနှင့်ဘွန်ပိုင်းဆန်တို့၏အချစ်ဇလန်ဖန်နီနှင့်အီတလီကောင်စစ်ဝန်ဆန်ဒရီနိုတို့၏ဆက်ဆံရေးစသည်တို့သည်ယွန်းခင်ခင်ဝိထုဇလန်၏မန်တိုင်ဖြစ်သည်ထိုဇလန်ကိုသူရက်ဖောက်သွားပုံမှာလှပသိမ်မွေ့သည်တင်းနီချက်စီ၏လူတဘာဝအဖွဲများထဲတွင်ဖန်နီ၏ဇယိုက်အဖွဲစူဖျားလက်၏ဇယိုက်အဖွဲတို့သည်ကြွနေကြသည်သူတို့နှစ်ဦးသည်ညှော်မှန်းချက်ကြီးရာတွင်၎င်းပြတ်သားရာတွင်၎င်းလူဝဲကြံစီမှုတို့၌ဝါသနာထုံးရာတွင်၎င်းတူနေကြသည်ထိုမျှမကကင်းဝင်မင်းကြီးနှင့်တိုင်တာမင်းကြီးတို့နှစ်ဦး၏ဇယိုက်အားပြိုင်မှုကိုဖွဲ့ရတွင်လဲတင်းနီချက်စီသည်ရုပ်လုံးပေါ်အောင်ဖွဲ့နိုင်သည်တင်းနီချက်စီသည်ကင်းဝင်မင်းကြီးကိုအမျှော်မြင်ကြည့်သူစင်စာနှိုင်းချိန်တတ်သူကျင်နာတနာတတ်သူဖြစ်ဖွဲ့ပြပြီးတိုင်တာမင်းကြီးကိုအမြင်ကျင်းသူရက်ဆက်သူအမျက်ကြည့်သူဖြစ်ဖွဲ့ထားသည်ဝိထုထဲတွင်ဆွေတော်မျိုးတော်တို့၏အရေးတော်ကိုလည်းအကျယ်တဝင့်ရေးသားထားသည်ကိုတွေ့နိုင်သည်ပြင်သစ်အီတလီနှင့်အင်္ဂလိပ်တို့အထက်မြန်မာနိုင်ငံတွင်ခြေပုံးခုတ်နေကြပုံတို့ကိုလည်းတွေ့နိုင်သည်သူ့ဆောင်ထဲတွင်တွေ့ရသောတမိုင်းအချက်လက်များမှာမြန်မာတမိုင်းကျမ်းများနှင့်အင်္ဂလိပ်လူမျိုးတို့ရေးသောတမိုင်းကျမ်းများတွင်၎င်းအင်္ဂလိပ်စစ်ဗိုလ်များနှင့်အရာရှိများရေးသည့်မှတ်တမ်းများတွင်၎င်းတမိုင်းဝိထုများတွင်၎င်းပါပိတာအချက်လက်များဖြစ်နေကြသည်တို့ရာတွင်ရွှေနန်းတော်ထဲတွင်ကိုတိုင်ကိုကြကြုံတွေ့ခဲ့ရသောအပြူတော်များကပြန်ပြောသည်ဖြင့်ပို၍အချက်လက်စုံလင်သည်ဟုဆိုနိုင်သည်ထို့ကြောင့်သူ့ဝိထုထဲတွင်သမိုင်းအချက်လက်များကိုတွေ့ရသည်ဟုပြောခြင်းဖြစ်သည်တို့ရတွင်သူသမိုင်းအမြင်မှာကစဉ်းစားเสียကောင်းသည်သူကိုဇလန်းပေးလိုက်သူဝက်လုံတော်ရစွန်းဟိုးကအင်္ဂလိပ်တို့အထက်မြန်မာပြည်ကိုသိမ်းပိုက်ရခြင်းသည်ဘုံဘီဘာမာတစ်ကုမ္ပဏီကိစ္စကြောင့်မဟုတ်ဘဲဖဲနီ၏အချစ်ပြတနာကြောင့်သာဖြစ်ကြောင်းဖြင့်တင်းနီချက်စီကိုပြောလိုက်သည်စာရေးဆရာမတင်းနီချက်စီကလည်းထိုအတိုင်းပင်လက်ခံပုံရသည်ဇလန်းအရာဖဲနီသည်ပြင်သစ်လူမျိုးအထောက်တော်ပွန်ပိုင်းဆံကိုလက်စားချေလိုသောကြောင့်ပြင်သစ်နှင့်မြန်မာတို့၏လှုပ်ဝဲစာများလှုပ်ဝဲစာချုပ်များကိုခိုး၍ဗြိတိရှသူရိုတို့ကိုပေးလိုက်ကြောင်းဤတွင်ဗြိတိရှတို့ကပြင်သစ်တို့ဩဇာလွှမ်းမိုးမည်ဆိုသဖြင့်ချေမြန်လက်မြန်ဝင်ရောက်တိုက်ခိုက်သိမ်းပိုက်ခြင်းဖြစ်ကြောင်းပြောလိုက်ပုံရသည်ထို့ဖြစ်ပျက်သည်ဇလန်းဖြစ်ရေးထားခြင်းလောတကယ်လို့ဆိုသည်ကိုမူကျွန်တော်တို့မသိနိုင်တကယ်ဖြစ်ခဲ့သည်ဆိုရင်မူအထက်မြန်မာပြည်ကိုဗြိတိရှတို့သိမ်းပိုက်ရခြင်းမှာပုံပေဘာမှာတစ်ကုံမဏီကိစ္စကြောင့်မဟုတ်ဖန်နီဤအချစ်ကိစ္စကြောင့်ဖြစ်သည်ဆိုသည့်စကားသည်တာမန်လွယ်လွယ်ပြောလိုက်ခြင်းလောလေးနဲ့စွာပြောလိုက်သည်တမိုင်းမြင်တစ်ခုလောဟုထပ်မံစဉ်းစားစရာဖြစ်လာသည်လွယ်လွယ်ပေါ်ပေါ်ပြောလိုက်သောစကားဖြစ်သည်ဆိုလျင်ကဘာမျှအကြောင်းမဟုတ်တို့ရတွင်တမိုင်းမြင်တစ်ခုနေဖြင့်ပြောလိုက်ခြင်းဖြစ်သည်ဆိုလျင်မူထိုစကားသည်ဘာမျှအထိပ္ပယ်မရှိမော်စကိုမြို့တကားဘာမှာဘိုရိုဒီနိုတိုက်ပွဲရှုံးရခြင်းသည်ထိုတိုက်ပွဲမတိုင်မီညကနပိုလီယံအိမ်မိသောကြောင့်ရှုံးရခြင်းဖြစ်သည်ဆိုသည့်စကားကဲ့သို့၎င်းစိမ့်ပါလို့သူမျိုးရတွင်လူများကိုအစုလိုက်ပြုံလိုက်တတ်ဖြတ်ခဲ့ခြင်းမှာပြင်သစ်ပြီးနဝမမြောက်ချားပရင်လီနာထာသောကြောင့်ဖြစ်သည်ဟုပြောခြင်းကဲ့သို့၎င်းအတိတ်ပဲကင်းမဲ့နေပေလိမ့်မည်တမိုင်းဖြစ်ပြများတွင်လူတဦးတယောက်၏အခန့်ကဏ္ဍသည်ဘာမျှပြောပါလောက်သည်မဟုတ်တင်းနီချက်စီ၏ဝိထုထဲမှဇက်လိုက်ဖြစ်သည့်ဖန်နီအပြင်တွင်စုဖျားလိုက်၏အပြူတော်ဖြစ်ခဲ့သည့်ကာလိုဂရီတီ၏အချစ်ကိစ္စမပေါ်ခဲ့လျင်လေအင်္ဂလိပ်တို့သည်အထက်မြန်မာပြည်ကိုသိမ်းပိုက်မိသားဖြစ်လေသည်1888ခုနှစ်တွင်မင်းတုံမင်းနတ်ရွာဆန်ပြီးနောက်ဆွေတော်မျိုးတော်များရေခင်းဖြစ်ပြီးမကြာမီ1929ခုအောက်တိုဘာလတွင်အင်္ဂလိပ်တန်ကိုယ်စားလှယ်ဖွဲ့သည်မန္တလေးမှရုတ်သိမ်းသွားခဲ့သည်ဘုံဘီဘာမာတစ်ကုမ္ပဏီကိုမြန်မာအစိုးရကဒဏ်ရာလိုက်သည့်အခါ၌1885ခုအောက်တိုဘာလထဲတွင်အင်္ဂလိပ်ကရာဇသံပေးပို့ခဲ့သည်ထိုရာဇတန်ပါအချက်လက်များအားလုံးလိုက်နာရမည်ဖြစ်ကြောင်းဖြင့်ထိုရာဇတန်တွင်ပါသည်မြန်မာတို့ကရာဇတန်ကိုပယ်ချလိုက်ပြီးနောက်နိုဝင်ဘာ14ရက်နေ့တွင်အင်္ဂလိပ်တပ်များသည်နယ်စပ်ကိုဖျက်ကျော်လာခဲ့ကြကာနှစ်ပတ်အတွင်းတွင်မန္တလေးကိုသိမ်းပိုက်ကြသည်ထိုဖြစ်ပျက်သည်တမိုင်းလမ်းကြောင်းဖြစ်လေသည်တင်းနီချက်စီနှင့်စွန်းဟိုးတို့ပြောသလိုဖန်နီကပြင်သစ်မြန်မာလှုပ်ဝဲစာချုပ်ကိုခိုးပေးသည့်တွင်မန္တလေးကိုသိမ်းပိုက်ရသည်ဆိုသည်မှာတမိုင်းအမြင်ဖြင့်ကြည့်လျင်တေးဖွဲလွန်းနေသည်ဖန်နီသည်ထိုလဲပတ်နေသောတမိုင်းရန်နေရာဘိန်းကြီးထဲမှဝဲဥကလေးတစ်ခုသာလျင်ဖြစ်သည်ထိုနေရာတွင်ဖန်နီမရှိလျင်လည်းတဦးဦးပေါ်လာမိသားဖြစ်ပါသည်ထိုအကြောင်းပြချက်မရှိလျင်လည်းအင်္ဂလိပ်သည်အထက်မြန်မာပြည်ကိုအကြောင်းတစ်ခုခုရှာ၍သိမ်းပိုက်အောင်မိသားဖြစ်သည်တမိုင်းပြည့်ကြီးတစ်ခုပေါ်ပေါက်လာရခြင်းမှာတ
တခုတည်းသောအကြောင်းကြောင့်မဟုတ်နိုင်မဖြစ်နိုင်ရာပေါင်းများစွာသောအကြောင်းများစုံစည်းတိုက်ဆိုင်ရာမှပေါ်ပေါက်လာရခြင်းသာဖြစ်ပါသည်တင်းဒီဂျက်စီ၏ယွန်းခင်ခင်ကိုနောက်တစ်ခေါက်ပြန်ဖတ်သည့်အခါတွင်ကျွန်တော်သည်တမိုင်းအမြင်တမိုင်းအတွေ့ဖြင့်ဖတ်တတ်လာခဲ့ပါသည်မိတို့ဖြစ်စေတင်းဒီဂျက်စီ၏ယွန်းခင်ခင်သည်ဝိထုတပုတ်အနေဖြင့်ဆွဲဆောင်မှုရှိသည့်ဝိထုတပုတ်ဖြစ်သည်ကျွန်တော်သည်သူ့ဝိထုကိုဖတ်ရင်းယွန်းခင်ခင်တို့ခေတ်ကမန္တလေးကိုမြင်ရောက်နေသည်မြို့ရိုးအနောက်တကားတက်တယ်မှထွက်သွားလျင်နိုင်ငံခြားသားများနေသောကလားမြို့သို့ရောက်သည့်ဆိုရာထိုနေရာသည်မြည်သည့်နေရာဖြစ်လိမ့်မည်ကိုကျွန်တော်မှန်းကြည့်သည်ကလားမြို့တွင်နေသည့်နိုင်ငံခြားသားများမှာကုန်တယ်များဖြစ်ကြသည်သူတို့ထဲတွင်ကသဲတရုတ်အိန္ဒိယအာမေနီယန်တူရကီပေါ်တူဂီပြင်သစ်အင်္ဂလိပ်အမေရိကန်အီတလီဂရိစသည့်လူမျိုးတွေစုံနေသည်အနောက်တိုင်းသားအများစုမှာရန်ကုန်မှရာဇဝတ်မှုဖြင့်ထွက်ပြေးတိမ်းရှောင်လာကြသူများဖြစ်သည်ဟုတင်းဒီဂျက်စီကဆိုသည်ကျွန်တော်မျက်စိထဲတွင်ချူတန်တချွန်ချွန်ကျိန်တန်တချွန်ချွန်ဖြင့်မှောင်ရီဖြိုးပြတွင်ကလားမျိုးတွင်သို့ဝင်လာသောတရုတ်လားဝင်တင်တန်တရန်းကိုမြင်နေရသည်သူတို့နှင့်အတူတရုတ်ပြည်ဖြင့်ကုန်ပစ္စည်းများဖြင့်ဘိန်းစသည့်မူရည်ဆေးတွေပါလာပေလိမ့်မည်တနေရာတွင်အာမေနီယန်တို့သည်မှောင်ခိုကမိုးကုတ်ကြောက်ရောင်းဝယ်လုပ်နေကြလိမ့်မည်အင်္ဂလိပ်တန်တဲဝင်းတွင်အင်္ဂလိပ်ရာရှိများနှင့်ကုန်တယ်များသည်ဝီစကီနှင့်ဆိုဒါကိုရောတော့ရင်ရွှေနန်းတော်ထဲရှိအထောက်တော်များထံမှကြားရသောသတင်းတို့ကိုဖလှယ်နေကြလိမ့်မည်သူတို့ဇနီးများသည်လက်ဖက်ရည်စပွဲတွင်ထိုင်၍တက်တင်းထိုးရင်းစုဖျားလက်နှင့်နန်းတော်သူတို့၏အသင်ဖြင့်ကိုပြောကာရဲပွဲဖွဲ့နေကြပေလိမ့်မည်ကလားမျိုးရှိကြောင်းကြသောအိမ်တဆောင်ထဲတွင်ကုန်တယ်တယောက်ရောင်းဆောင်ထားသောအီတလီနှင့်ပြင်သစ်တူလျိုများသည်မြန်မာနန်းတွင်အရာရှိများကိုလက်ထိုးကာလွှဲယုံတော်လွှဲဝဲမှတ်တမ်းများကိုကူးယူနေကြလိမ့်မည်အင်္ဂလိပ်သင်္ဘောမာလိန်သည်ကလားမျိုးထဲမှအထွက်တွင်အဖိုးတန်ရှီဟောင်းရွှေစင်းတူတစုကိုခိုးထုတ်လာပေလိမ့်မည်။တဲခိုကန်တစ်ခုတွင်ဂရိကုံတဲတူသည်မြမမာလေးတူကိုခေါ်ကာအခါကျင်းငွေဖြင့်ပျော်ပါနေပေလိမ့်မည်။ကလားမျိုးသည်နိုင်ငံရေးခြေပုံခုံမှုလှုပ်ဝဲကြံစီမှုအကောက်ကြံမှုစီးပွားရေးတောင်းကြံမှုကိလေသာညဉ့်ညံ့မှုနိုင်ငံခြားသူလျော်တို့၏ခြေရှုံမှုတို့ဖြင့်ပြည့်နေသည့်ဒုစရိုက်မျိုးတစ်မျိုးဖြစ်နေပေလိမ့်မည်။ကျွန်တော်သည်တင်းဒီချစ်စင်၏ဒက်လက်ခါလေဒီကိုဖတ်ရင်းယွန်းခင်ခင်တို့ခေတ်ကမန္တလေး၏ရုပ်ပုံလွှာကိုထိုသို့မြင်အောင်နေလေသည်ဟုတ်ကဲ့အပိနာဆင်ပေးခဲ့ကြတယ်တော်လိုင်းညီကုံမောင်နှမများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်အပိုင်းတွေမှာလည်းပဲနားထောင်သူတို့မငြင်းငွေ့ရလေအောင်အခုလိုပဲပူပေါင်းတင်ဆက်ပေးသွားပါဦးမယ်ခင်ဗျာ